အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ဗျကျွန်တော်နေနဲ့ချွင်းမြောင်းစတဲ့ခေါင်းဆောင်ကနေပြီးတော့မြန်မာနိုင်ငံတွင်းတွားလာဖြစ်တဲ့ခီးစဉ်တွေကိုဒီကသားများဝေတင်ဆက်ပေးနေတဲ့နေရာမှာအခုက Episode 73 အနေနဲ့တင်ဆက်သွားမယ့်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်မှာကတော့မြန်မာနိုင်ငံရဲ့အနယ်မြေကြီးကံကြီးတစ်ခုဖြစ်တဲ့ချောင်းသာကမ်းခြေကိုအသွာမြင်ကွင်းနေနဲ့ကမ်းခြေမြင်ကွင်းချို့ကိုမျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျကျွန်တော်တို့ချောင်းသာကိုတကယ်တော့စီးစာချိန်လေးမှာရောက်ချင်ပြီမယ်လေကျွန်တော်တို့ရောက်လာဖြစ်တဲ့အချိန်ကနည်းနည်းနောက်ကျနေတာပေါ့နည်းနည်းနောက်ကျနေတော့ဆိုတော့အခုဒါကျွန်တော်တို့ဟိုပါပေါ့ပင်လေကိုရောက်နေရမယ့်အချိန်မှာကျွန်တော်တို့လမ်းကိုဖြတ်နေရတော့မှရှိနေသေးတယ်အဲ့တော့စီးစာကလမ်းမှာနေမဲ့ကုံသွားတယ်လို့ပြောရမှာပဲဗျကုဆိုရင်နည်းနည်းတော့နီးတော့နီးလာနေပြီဗျရွာလေးတွေကိုဖြတ်တန်းပြီးတော့โอเคချောင်းသာကန်းကြီးကိုတော့ဝင်ရောက်ပြီဖြစ်ပါတယ်ဗျနောက်ကျစွာစုံတွေ့ခွင့်ရတဲ့နှောင်းစည်းစာကိုပဲခံစားရင်းနဲ့ချောင်းသာရဲ့ညက်နေကင်းကတော့ပြီးဆုံးသွားပြီဖြစ်တယ်လို့ပြောရမှာပါဗျ နေ့တဲ့ညစာကတော့ကျွန်တော်တို့အဲ့ဒီမှာပဲအဲအစီအစဉ်ရဲ့ဆိုင်လေးတစ်ခုမှသွားပြီးတော့ပဲဟောပါဘောပင်လေစာလေးနဲ့စားပြတယ်ဗျ ဟိုဒီလိုຢာဒီကလူနေနဲ့ပါတဲ့ຢာဒီဖြစ်တဲ့အတွက်တော့အေးစစ်စစ်ပါပဲစားအောင်ရတာလေပြီးတော့ပြန်လာပြီးတော့တဲတဲ့နေရာမှာမော်တီတစ်ခွက်မှာပြီးတော့ဖြစ်ပါတယ်မော်တီဆိုတာကကျွန်တော်ဟိုခေါတေးကကြတော့လေကျွန်တော်တို့အရက်တီကိုဆက်ပြီးတော့လူကျင်တဲ့အရာသားတစ်ခုကိုဖန်တီးထားတာပေါ့မော်တီကကြတော့သူကနန်အယ်ကိုဟောပေါ့သူကအရက်မပါဘူးအရက်မပါဘဲနဲ့ဆော်ရာရဲ့အရာသားရဲ့ပြီးတော့အချားချူရီလေးတွေနဲ့ဒီလိုမျိုးပေါင်းဆက်ထားတာလေးဖြစ်ပါတယ်ဗျအခုနောက်ပိုင်းမှာမှဒီမော်တီလေးကနာမည်ထွက်လာတာပါအရင်တော့ကတော့သိမကြဘူးဗျโอเคအာလူချောင်းကျော်ရဲ့ပြီးသွားတော့စမားကြောက်တုတ်ခင်ငမုံကြော်ရင်โอเคပြီးသွားတော့စကလုံးနေရင်ပင်လေရဲ့လှိုင်းတဲ့ရင်ခပ်ပြည့်ပြည့်တိုက်နေတဲ့ပင်လေကိုဖြတ်တန်းလာတဲ့လေးရင်မော်တီကုံသွားတော့ရင်နွေးနဲ့နောက်ထပ်ထပ်မှာပြီးတော့စကားတွေကပြောလို့မပြီးကြတာနဲ့ပဲပင်လေပြင်းရင်ညက်ဘယ်လိုလဲလို့သိချင်ညလည်းမြင်ခွင့်အချိန်ကတကောင်ရံဖြစ်နေပြီဗျ Okay အပြင်ကိုရောက်ပြီဟိုးအဝေးကလှမ်းပုတ်တန်ရဲ့ပင်လေလီတူးတန်ရဲ့ရုံးမှွေထားတဲ့ပင်လေအော်တန်ခက်တက်တယ်တော့ကြားရတယ်ဗျအလုံးကအိတ်ဆက်နေပြီမို့ကန်းကြီးကတိတ်ဆိတ်ဘသူတင်းအောင်မှမရှိတဲ့ကန်းကြီးမှာအားနေပဲနောက်ဆုံးတော့ပင်လေပြင်းရဲ့တကောင်ရဲ့အရာသားကိုခဏခံစားပြီးတော့ကန်းထဲကိုပြန်ဝင်လာတယ်ဝင်လာပြီးတော့အိတ်ဆက်အနာယူโอเคမနေ့စာဆိုတော့ तू ဒီမှာတော့စုံနေပြမနေ့စာကလေအဲဒါကဗမာမုံနေဗမာမုံဒီရှိရဲ့ तू ကဒီနေရာလေးကတော့ तू ကဟိုကန်းကြီးအနေနဲ့ဧည့်သည်နေပြီမြဲဒီမှာကတော့ဧည့်သည်က तू ကထိုက်တဲ့ရှိရဲ့ဗျအထုံးတဲ့အတိုင်းပါပဲဒါကထမင်းကျော်ဒါကဟိုပါဗောအဲချူအဆံပြားကျော်လို့လည်းခေါ်တယ်ကကြီးကတ်
ပြီးတော့ဒီကောင်ကပင်လယ်စာမုံငင်းချင်းကျော်မိုက်တယ်အစုံလေးအများကြီးဒါကကြာစံအဲချက်တုံးချင်းဆက်ဒါကအနံကြီးတော့မွေးနေရကြအပလာတာနဲ့အာလူဟင်းနဲ့ဒီဘက်မှာကမောင်ဟင်းခါโอเคตีนั่นนี่เยမြန်မာမုံနေရယ်ကော်ဖီလေးရယ်ပြိုးလိုက်ပြီးသွားတဲ့နောက်မှာအာသမင်းကြော်ပြီးတော့ချက်တုံးချင်းဆက်ကပင်လယ်စာမုံညင်းချင်းရယ်ပြီးတော့ရင်းနေချမ်းလေးရယ်ပလာတာနဲ့အာလူဟင်းရယ်မိုဟင်းကားရယ်ဆုံဆုံလင်းလင်းလေးမနက်စာကိုဖြည့်ဆည်းလိုက်ပါတယ်ဒီနေရာမှာချီချူကမှာတော့အဲ့ဒီအာလူဟင်းနဲ့ပလာတာဗျဟိုတကင်းဆိုင်ကြီးတွေမှာစားရတဲ့အရာသာမျိုးလို့ကိုကောင်းတာโอเคပင်လေပြင်းမနက်ခင်တဲတောင်ပြင်ပေါ်မှာဖနှက်မပါပဲရှောက်ရတဲ့အရာသာရဲ့ပင်လယ်ပြင်ကိုဖြတ်တန်းပြီးတော့ဝင်လာနေတဲ့စားငန်နဲ့စားငန်ရနဲ့ပါတဲ့လေရလွတ်လပ်တဲ့မြင်ကွင်းနေ။ဟိုးရေတက်ချိန်တုန်းကပင်လယ်ရဲ့အထက်ဖက်ဟိုးကုန်းမော်တွေဘက်ကိုပါသွားပြီးတော့အခုရေဆင်းချိန်ရေကျချိန်ကြတော့မှပင်လယ်ထဲကိုပြန်ဝင်လာနေတဲ့အလေလွန်သူတွေရဲ့အိမ်ပြန်ကြီးကြောက်တုံးကြောက်ဆောင်တွေကိုဖြတ်တန်းပြီးတော့ပင်လယ်ပြင်စီပြန်လဲစီးဝင်နေကြတဲ့တပုံဆိုင်နေကြသူတွေကြောက်တုံးကြောက်ဆောင်တွေနဲ့ပင်လယ်ပြင်မြင်ကွင်းတွေကြောက်တောင်ကမ်းမတွေရဲ့မြင်ကွင်းတွေမြန်မာနိုင်ငံမှာကပင်လယ်ကမ်းခြေနဲ့ပတ်သက်လို့ရှိရင်အလှဆုံးလို့အများလက်ခံထားတဲ့ Riot Center ကတော့လပ်ပလီပေါ့သို့တော်လည်းမြန်မာနိုင်ငံမှာလူအများဆုံးလာကြတဲ့ကမ်းခြေပြီးသွားလို့ရှိရင်အလွယ်ကူဆုံးသွားလို့လာလို့ရတဲ့ကမ်းခြေကိုပြောပါဆိုရင်ချောင်းသာကလွဲလို့အခြားကမ်းခြေပြစရာမရှိဘူးလို့ပဲပြောရမှာဖြစ်ပါတယ်ထိုက်တဲ့လိုလေပတ်စရာတွေရှိတဲ့ချောင်းသာကန်းကြီးတဲပြူကျွန်းဖိုကလာကျွန်းကြောက်မောင်နှမစတဲ့နေရာတွေကိုသွားလာလေပတ်လို့ရတယ်လို့အများသူကအလွယ်တကူတာကြလိမ့်ရှိတယ်ချောင်းသာကန်းကြီးကုန်ကြစိတ်ကိုကိုသုံးနိုင်တဲ့ကိုသုံးမဲ့ဘတ်ဂျက်ပေါ်မှာမှီပြီးတော့ချုံလို့ရတယ်ချဲ့လို့ရတယ်နေရာဒေသခံတွေရဲ့ဒလိတွေကိုလေးလာလို့ရတယ်လို့ပင်လယ်ပြင်ရဲ့အရာသာကိုလည်းအပြည့်အဝခံစားလို့ရတဲ့နေရာ။ကောင်းမြင်ကျဲတယ်။တဲဖြူတယ်။ရည်ကြည်။ကံကြီးတစ်ခုရဲ့အရာသာလေးနဲ့ပြည့်စုံတဲ့နေရာ။အဲကိုရှင်ကကဘာလုပ်နေလဲမသိဘူးဗျ။လမ်းလျှောက်နေတာပဲဒီချိန်ကဒီဘက်မှာကန်းကြီးဘက်မှာကလေလူသိပ်အများကြီးတော့မရှိဘူးပြအာနေရောဟိုမှာပိုက်တဖုံနဲ့တော့လာနေကြတယ်ပြโอเคဆက်စုလို့ရပြီဒါသူတို့ငါဖမ်းမှထင်းနေဗျဟိုဒီလိုနေရာမျိုးမှာငါဖမ်းရင်ရနိုင်မရနိုင်တော့မသိဘူးလေဟုတ်သို့တော်လေကျွန်တော်တို့ဒီလိုမျိုးရေတွေပါလေချိုးလို့ရှိရင်တော့ဟိုတစ်ခါလေးမှာငါးလေးတွေတိုးသွားတဲ့အရာသာမျိုးလေအဲ့လိုမျိုးလေးတွေတော့ရှိတယ်
ဆိုတော့ဟိုတေးကြတာတော့ငါကြီးကြီးမမမရနိုင်တာကတော့တေးကြပဲဗျဒါပေမဲ့တို့ဘယ်လောက်ရမလဲဘယ်လိုရမလဲဆိုတာတော့တစ်ချက်ကြည့်အောင်ဗျအဲ့တော့၅ဒီလေ။ဟုတ်ကဲ့၅ဒီ။ဟုတ်။အဲ့တော့အဲ့လိုချပြီဘယ်လောက်လောက်ဆောင်းရလဲ။ဟုတ်ပြီ။ဝိုင်းပွားတယ်။ဟုတ်တော့ဝိုင်းသွားပြီရတယ်ဆိုတော့ဆက်စုပ်လိုက်တဲ့အခါမှာတော့သူကဒီလိုမျိုးအကြာကြီးစောင့်နေရမလို့ဦးတဲ့သူတို့ဒီဘိုက်ကိုချပြီးတော့လင်းတော့ဝိုက်ပေါ့။အဲ့လိုဝိုင်းလိုက်မှာဝိုင်းလိုက်ပြီးတာနဲ့တော့အဲ့ဒါကိုဆွဲတင်လာမှာပေါ့။အဲ့တော့ခဏတော့စောင့်ကြည့်လိုက်အောင်။ကျွန်တော်တို့ကအခုကကြံမကြခင်အချိန်ပြီ။ဆိုတော့အကျံဆိုလို့ရှိရင်တော့ဒီနေရာကစီကားကြက်ညက်အခုပြောရတဲ့လောက်ကိုပဲအတူအခန်းကတော့ပြည်နေပြီဗျအကျံကာလအတွက်ကအဲကျွန်တော်တို့ကတော့အခုကတော့အကျံမတိုင်ခင်လေးဒီပက်လေးရောက်တာနဲ့အာကန်းကြီးကိုတစ်ချက်ကြည့်နေတာနဲ့ကန်းကြီးအရာသာကိုခန်းစားနေတာနဲ့တကူရှိတာကအေးချမ်းချမ်းကာလဖြစ်တဲ့အတွက်ကြတော့ဟိုဘယ်လိုခေါ်မလဲအေးစစ်အနားယူခြင်းသူတွေအတွက်တော့အဆင်ပြေတယ်ဗျတိုးတော့လည်းပျော်ပျော်ပပစွစွစီစီနေခြင်းတဲ့သူတွေပို့ကတော့လူများတဲ့အချိန်မျိုးလာတာကပို့ပြီးပျော်ကောင်းတယ်ဗျအဲ့ကြောင့်မလို့လေအချို့နေရာကြတော့ဒီဘက်မှာအနားယူရင်လို့ရှိရင်လေငွေဆောင်ကပို့ပြီးတော့အနားယူဖို့ကောင်းတယ်။ချောင်းသာကတော့ပျော်ဖို့ပိုကောင်းတယ်ပေါ့ဒီလိုမျိုးတတ်မှတ်ကြလေးရှိရဲ့ဗျ။အဲဒါလို့ဆွဲတော့ဆွဲလာနေပြီဗျ။အတော့ဒီလိုမျိုးဟိုပါပေါ့တောင်ပြင်းနဲ့ဒီလိုအချိန်နဲ့အချိန်နဲ့တိုက်ပြီးဆွဲရတာပေါ့။ဟုတ်ပါလားဗျ။ဟုတ်။ဘာမှတိတိလေးနေဗျ။တနည်းအားဖြင့်ဆိုရင်တော့လူတွေရဲ့ထမင်းတက်တဲ့အတွက်အဲ့ဒီမှာပါနေတဲ့အသက်ကဒီလောက်တော့ရှိမှာဗျ။ဟုတ်ပြီကျွန်တော်တို့ဒီပက်လေးလေးနည်းနည်းရှောက်ကြည့်မယ်ပိုက်လေဒီကန်းချိန်နဲ့စပိန်နဲ့မြင်းနဲ့ပါညာဆိုတာတော့အဆင်ပြေတယ်နောက်ပြီးတော့ဒီမှာစပိန်ကလေကန်းချိန်မှာစီးတဲ့စပိန်တွေဖြစ်တဲ့အတွက်ကျွန်တော်တို့တွေ့နေမြင်နေကြမဟုတ်တဲ့ပုံစံလေးတွေလည်းရှိတယ်ဗျချစ်စရာကောင်းတဲ့ပုံစံလေးတွေနှစ်ယောက်စီသုံးယောက်စီစသဖြင့် Okay ကျွန်တော်တို့ဒီပိုင်းကိုတော့ဒီညနေပဲကျင်းနေပြီပါဗျနောက်တစ်ပိုင်းမှာတော့ကျွန်တော်တို့ဂျန်နဲ့ဒီပင်လေပြင်ရဲ့မြင်ကွင်းနေနဲ့ဂျန်နဲ့ဒီနာဝင်ကျင်ကအချို့မြင်ကွင်းလေးတွေဆက်လက်မျှဝေပေးမှာဖြစ်တယ်ပါတယ်ဗျအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်